ကဘာပေါ်ကစစ်ဘေးစစ်တမ်းနဲ့တခြားအကြောင်းအမျိုးမျိုးကြောင့်အိုးအိမ်ဆုံခွာထွက်ပြေးကြတဲ့ဒုက္ခသည်တွေဆက်နှစ်တန်းလောက်ရှိပြီးအဲ့ဒီအထက်ကခုနှစ်တန်းလောက်ဟာဒုက္ခသည်စခန်းတွေထဲမှာပဲဆယ်နှစ်ထက်မကနေနေကြပါဗျာဒီမှာနိုင်ငံအရှိချမ်းကတိုင်းရင်းသားဒုက္ခသည်တွေဆိုရင်လဲထိုင်းနိုင်ငံကဒုက္ခသည်စခန်းတွေမှာအနှစ်20လောက်နေထိုင်နေကြတဲ့အကြောင်းမန်းတော်ရှုက ကဘာတော်ဝမ်းမှာစစ်ဘေးနဲ့တခြားညံပန်းနေဆက်မှုတွေကနေလွတ်မြောက်ဖို့အတွက်မိမိရက်ရွာတိုင်းပြည်ကနေပြည်ပကိုထွက်ပြေးခိုလုံနေရသူတွေကိုနိုင်ငံတကာအဖွဲ့အစည်းအသီးသီးကအသက်ရှင်နေထိုင်နိုင်ရုံကူညီထောက်ပံ့ပေးထားပေမဲ့တကယ်လို့သူတို့ကိုလက်ခံနေနိုင်ငံကကုလသမဂ္ဂရဲ့ဒုက္ခသည်များဆိုင်ရာသဘောတူညီချက်ကိုလက်မှတ်မရေးထိုးထားဘူးဆိုရင်သူတို့ဟာတာမန်လောက်ကင်စာတောက်ခွင့်စခန်းပြင
ဒီနေ့ကျွန်တော်တို့ကအမေရိကန်ကိုဒုက္ခသည်ဖြစ်ရောက်လာတဲ့ပလဲမယ်ရဲ့မိဘတွေဆိုရင်ကြံပြင်းတွေကနေထွက်ပြေးလာပြီးဒုက္ခသည်စခန်းထဲ25နှစ်လောက်နေခဲ့ရတာပါ ထိုင်မှာတော့မွေးတယ်ဒါပေမဲ့ဒုက္ခသည်စခန်းမှာမွေးတော့မှာကျွန်တော်တို့ဘာမှအမခတ်ချက်မရှိဘူးအဲ့တော့တကယ်လို့ညမျိုးတွေကမေးကြတယ်ကျွန်မအာညီမဘာလို့မျိုးလဲဘောနော်ဘာနိုင်ငံသားလဲဆိုကျွန်မမျိုးတော့ကျွန်မလည်းဖြစ်ခွင့်မရှိဘူးဖြစ်နေတယ် လဲမယ်လို့ပဲမြန်မာနိုင်ငံအရှိတ်အဝါတကြောပြည်တွင်းစစ်တွေကြောင့်1948လေးခုနှစ်လောက်ကစပြီးတိုင်းသာဒုက္ခသည်တွေတိမ့်တဲ့အချိန်ထိုင်းဘက်ကိုဒီကနေ့အထိထွက်ပြေးရောက်ရှိနေကြဆဲဖြစ်ပါတယ်တော်တော်များများကတတိယနိုင်ငံကိုသွားရောက်အခြေချနေပြီဖြစ်ပေမဲ့တချို့ဆိုရင်ဒီကနေ့အထိဒုက္ခသည်စခန်းထဲမှာပဲမျိုးဆက်တစ်ဆက်မကတောင်းတနေကြရဆဲပါကျွန်တော်တို့ဘဝကိုကအဘယ်လိုပြောမလဲပိတ်သွားတယ်လို
ဒီဘက်ကနေလာနေခဲ့ရတာပါ။ They're taking naps in the middle of the day. People ကုလသမဂ္ဂကချမှတ်ထားတဲ့ဒုက္ခသည်အခွင့်အရေးများဆိုင်ရာပြဋ္ဌာန်းချက်အရဒုက္ခသည်တွေကိုပုံမှန်လုပ်ကန်စားတောက်ခွင့်လွတ်လပ်စွာလှူရှာသွားလာခြင်းပေးရမှာဖြစ်တယ်လို့ငြိမ်းချမ်းမှုမရှိဘဲနဲ့ဌာနေကိုအတင်းပြန်ပို့လို့လည်းမရပါဘူး။ဒါကိုထိုင်းမလေးရှားဘင်္ဂလားဒေ့ရှ်နိုင်ငံတို့ကလက်မှတ်ရေးထိုးထားတာကြောင့်အဲ့ဒီမှာရောက်နေတဲ့မြန်မာဒုက္ခသည်တွေအလုံးလုံးကန်ခွင့်နဲ
Tanning and Bangom Muroma, Yebo, Silcho, Ubri, Marshall Lord Topia Miro, Inny Ni Wit to the Yet, Soya Sanchi and Sana Piamurigo, Name Pebu, Soa Go Taukan Yare, Inny Wayan Wit Pogurega, Soya Ne Sitako, Tonson Nijabare. Tanning and Yai when you got out, Nanga Pirin Yema, when Yam Sopepo, Nanganagago, Pionibare, Chinidiguro, Go Ronin Yinga, Susit and Jabali Macamia. Tanning and Bangom Muroma, Inny and Ni Wit Sana Piaduriha. Ibila Nasequa and Yaga, Tarus a Kanchaya Nian Biga, Chula Long Gong Seyong Jigo, Tanai Joja, when you have seen in Tainpai Kevare, Sitaka Yoshila B, Diseyong Nema, Nea Utajin Shimichi Sura, Tia Ang, when you have Chishu, Alu, Ingi, and you with Riga, Pioso B, Pianle, Twakwa, Twagajavare, Ibila Nasequa and Nigabe, Indonesia Nanga, Jakarta Murogo, Yoshinide, Taining and Jai Winji, Kasit B Runga, Taining and Yep Bidwin Yima, Winbi Maswepe Jabu, Nanganaga Mita Zuko, ပြီးပြောဆိုလိုက်ပါတယ်ထိုင်းနိုင်ငံရဲ့စီးမင်းခံဘရင်စနစ်နဲ့အုပ်ချုပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပစ်ဖို့တောင်းဆိုနေကြတဲ့အင်ဂျီအနီဝစ်တွေရဲ့အတန်တွေကိုဘန်ကောက်မြို့တော်ကတချို့သောနိုင်ငံသားအမတ်တွေကတန်ရောင်လိုက်ပေးနေတယ်ဒါကိုထိုင်းအစိုးရကတင်းကြီးခံမှာမဟုတ်ဘူးလို့ဘန်ကောက်ကနိုင်ငံသားတန်တမာများရဲ့နာယကဖိလစ်ပိုင်တမတ်ကြီးအန်တိုနီယိုရိုဒရီဂွက်
Lila Duri Silupi, Layao Chishubu, Mita Yakane Sarzongo, Bangkok EU Tamaji, David Lipmango, Pay a Kevare, Aguka,
ပညာတတ်တွေစီးပွားရေးလုပ်ငန်းရှင်တွေစတဲ့လူလတန်းစားတွေရဲ့အင်ဂျီအဝဝိဒ်ပြည်သူဒီမိုကရေစီမဟာမိတ်PAD အဖွဲ့ဟာလဲအစိုးရကိုထောက်ခံတဲ့ဆန္ဒပြဝဲတွေဒီရဲ့ပိုင်းဘန်ကောက်မြို့တော်မှာဇက်တိုက်ပြုလုပ်လာခဲ့ကြပါတယ်။ဒီပတ်အတွက် VOA TV Magazine Season ကတော့ဒီလောက်ပါပဲခင်ဗျာ။ VOA TV Magazine Season ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9:00 နာရီကနေ9:00 နာရီခွဲအထိတစ်ချိန်ညနေ9:00 နာရီကနေ9:00 နာရီခွဲအထိတစ်ချိန်တနေ့ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်။လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်အဖြစ်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်။ရှင်လန်းချမ်းမြေကြပါစေခင်ဗျာ။